ားလုံးပဲမင်္ဂလာပါဗျာ Good Story YouTube Channel ရဲ့အားလုံးကြိုလိုက်ပါရယ်ကျွန်တော်ရဲ့ Channel ရဲ့စိတ်ဝင်စားဖို့ရာဇလန်းကောင်းလေးများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးလျက်ရှိပါတယ်ဒီနေ့လေးမှာလည်းစာရေးဆရာတာတီရေးသားထားတဲ့ကြောက်မြက်လုံးခုဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးကြပါတယ်ဇလန်းလေးမစတင်ခင်မှာကျွန်တော်ရဲ့ Good Story YouTube Channel လေးကိုလည်း Subscribe နဲ့အားပေးကြပါအောင်ဗျာဗီဒီယိုတစ်တင်တိုင်းမှာသိရှိစေဖို့အတွက်လည်း Notification ခေါင်းလောင်းလေးကိုနှိပ်သွားကြပါအောင်ဗျာကြောင်မြက်လုံးကူနဒေါ်လာလေဗျာနဒေါ်လာလေဗျာအေးချက်တော့လုံရောဆောင်ရှုံလို့လဲမနှွေးကွေးလို့လဲမလုံအိတ်လို့လဲမပြောဗျာနောက်ညတွေဆိုရင်မီးလုံရတော့မယ်ထင်တယ်ချုပ်တောင်အိတ်မပြောတော့မှအဘတို့အမေတို့ဆိုရင်ပူတောင်စူးသီးရပါဗျာတအုံအုံတအုံနဲ့ဘာသာနေဦးဗျာအရှင်ကလည်းသကောင်းကြော်ကြီးဗျာသူ့မိုးပုံတစ်ခုခုကကြတဲ့အတန်းဗျာဟဲ့တာဒီนี่นูนี่ล่ะอเมียจกกูลั่นมิเด้เปียจกก็เลยบาดันเลยสุบิยอน้าสินเนี่ยณีบิยออเมียโอ้ผีไล่ดินูด่าหมออเมียไอ้ลูกไม่ย่าดาอี้เจ็บเปียเฮ้ตาดินี่โอ้อี้ลูกပြောด่าหมอหูตะอ้นอ้งเนี่ยบาดันอีโดลูกจ้าล่ะจกจ้าเด้อเมียไอ้เราเว้ยน้าสินเนี่ยบาดันน้องก็ไม่ติดอูตุ้มมูตันเป๋อลูกทินดาเว้ยเอ็งขอมูบ่อ้งดิจุยจ้าดาทินเน่อเมียตู้ทินดาโอ้ပြောเด้เปียအခုကြတာတောင်ပန်းရမလားတောင်ပန်းရအောင်စင့်တို့ဝိုင်းဟာအုံးမင်းကြီးတီးလို့ရှိမှာအဲ့ဒါခေါင်းမိုးဘို့ကိုကြွေကြတာဖြစ်မယ်အမေပြောသလိုမဟုတ်ဘူးဗျကျုပ်တီးတီးရှင်းရှင်းအောင်ကြားလိုက်ရတာအုံးသီးကြွေရင်အုံးဆိုတဲ့အတန်းတစ်ချက်ပဲမိမှာဗျအခုဟာတုံအုံတုံအုံဆိုပြီးတော့မိသွားတာဟာထပ်မိပြန်ပြီဗျဒါအိမ်ခေါင်းမိုးဘို့ကိုလူတစ်ယောက်ကရှောက်ပြေးတဲ့အတန်းဗျဟောကြားလာတာဒီဒါအုံးသီးကြွေတာမဟုတ်ဘူးခေါင်းမိုးပေါ်မှာရှောက်ပြင်းနေရဟဲ့ကြောင်နေပါပြီပြေးတာထင်ပါရဲ့ဟုတ်မယ်မီဒါပေမဲ့ကြောင်ဆိုရင်လည်းဒီလောက်ကြီးတဲ့အကောင်ရှိမှာမဟုတ်ဘူးဗျဟဲ့တာတီးရဲ့အောင်ဖီတို့အင်ဟာကြောင်ကြီးတွေဟာခွေးလောက်ကိုရှိတာဟာအလုံးဟာတင်းထားတာပြီးတော့ကွန်းသီးနဲ့ထက်ညက်ကလေးရောထောင်းအလုံးကလေးတွေလုံပြီးတော့ပါဇက်ထဲကိုထည့်ကျွေးပြီးတာတန်ကြတယ်ဆိုပဲနေတဲ့အကောင်ကြီးတွေမှာမဟုတ်ပဲဟဲ့ကြောင်ကြီးတွေဟာအမေပြောတာလေဟုတ်သားဗျကိုအောင်ဖီတို့အိမ်ဟာကြောင်ကြီးတွေဟာတော်တော်ကိုကြီးတာကြောင်တင်းကြီးတွေလေဗျကျုပ်တော့ငရေကြောက်လို့ကျုပ်တို့ကြောင်တွေကိုမတင်းဝင်ဘူးဗျဟောတဝုံဝုံနေဟဲ့တာတီအဲ့ဒါကြောင်မဟုတ်လောက်ဘူးကြောင်ထက်ကိုပို့ပြီးတော့ကြီးတဲ့ပုံရတယ်ဟဲ့ငွေစိန်ကြောင်မဟုတ်ရင်စင်နေပါလိမ့်များလားမသိတာတော်စမ်းပါကိုညင်ပောက်ကြီးရလေးပြောတော့မယ်ချင်မကြောက်လားအတန်းနေကြားပါတယ်ငွေစိန်ရဲ့ငါလည်းနားထောင်နေတာဟဲ့တတောင်တောင်နေယွာရီကကင်းလေးရနေတန်ချောင်းခောက်ယူတန်ချောင်းကတစ်ချက်ချင်းကိုမှန်မှန်ခောက်တာဗျဒါယွာကိုတတိပေးနေရနုံနုံကြကြနေဖို့တတိနဲ့နေဖို့ဗျယောက်ျားမှန်သမျှတအိမ်တယောက်ထွက်ဆိုရင်တန်ချောင်းအတွဲလိုက်ခောက်တာဗျအခုဟာတတိပေးုံပဲပေးတာဟောတပုံပုံနဲ့ကျုပ်တို့ဝိုင်းရှိရနေဖြတ်ပြီးသွားတယ်အတန်းဗျဟောတတောင်တောင်နဲ့ကင်းလေးရနေတန်ချောင်းနေအတွဲလိုက်ခောက်ပြီမြို့ဘုံညာဘုံညာအေးနိုးတယ်ဟေးဆံပေါင်ကြီးနိုးတယ်နိုးတယ်အကြီးငွေစိန်အကြီးငွေစိန်ဟေးနိုးတယ်ဟေးလုံးတင်ရဲ့အကြီးလဲနိုးတယ်အကြီးတို့တောင်ဘက်မြောက်ဘက်ကဝိုင်းနေရအဘတို့အမေတို့လှမ်းခေါ်နေရဗျတယောက်နဲ့တယောက်အတန်ပေးကြတာဟုတ်ဗျတဖူဖူနဲ့ကျုပ်တို့နွားကြီးတွေကနှာမုတ်တဲ့အတန်းဗျမှုတ်လိုက်တာမှတဖူဖူနဲ့ုံနေဟောကျုပ်တို့တောင်ဘက်ဝိုင်းကခွေးနှကောင်ကလည်းကြောက်ပြီးတော့អော်နေရဲ့အတန်းဗျတီအီနဲ့တကယ့်ကိုအံ့ဩစရာပဲဗျကျော်ရဲ့ဦးနန္ဒဘဝတို့မကောင်းစုဝတို့ဝင်ပြီးဆိုရင်လူထပ်ပို့ပြီးတော့ကြောက်တာဟာခွေးတွေပဲဗျဒီကောင်ကြီးကြောက်တာမှာနေစရာနေရာကိုမရှိအောင်ကြောက်တာအခုလေခွေးတွေတအီအီနဲ့ဟိုတူဒီတူနဲ့လုံနေရပြီနွားတွေခွေးတွေဒီလောက်လန့်နေရဆိုရင်တော့တိတ်မကောင်းဘူးကိုညာရဲ့ကျော်ရဲ့ဦးမကောင်းစုဝများဝင်ပြီးထင်တယ်ဟဲ့ကြက်တန်တွေလေကြားပါလားတရကြက်တွေဝင်ဆွဲပြီးထင်တယ်ဟောတတောင်တောင်နဲ့တန်ချောင်းတွေအဆက်မပြတ်ခောက်နေပြီဗျဟောလူတန်တွေလည်းကြားရတယ်လူတွေထွက်လာပြီရှင်နေဗျကျုပ်လည်းထွက်လာခဲ့ကိုကြီးတတိကျုပ်လည်းကြည်လိုက်တော့ကြည်ထွေးဆိုတဲ့အကောင်ဗျကျုပ်တငယ်ချင်းကြည်အေးရဲ့ညီဟေးကြည်ထွေးကျုပ်ကိုကြီးတတိကိုတွေ့လိုက်လို့လိုက်ခဲ့တာဗျပြောစရာရှိလို့အေးပြောလေကြည်ထွေးရဲ့ဘာများတော့ကျုပ်တင်ချာကင်းတွဲထဲမှာပါတယ်ဗျဟေးဟုတ်လားမင်းကဘယ်ကင်းတဲ့တုန်းကတောင်ဘက်ပိုင်းဟာလမ်းစုံဟာကင်းတယ်ဗျဟာဒါဆိုရင်တန်ကြောက်စောက်ခောက်တာမင်းလို့ပေါ့ဟုတ်တယ်ကိုကြီးတတိရဲ့ကျုပ်တို့ကင်းရနေစောက်ခောက်တာကျုပ်တို့ခောက်တန်ကြမှာအရှိတ်ပိုင်းခောက်တာ
ပြီးမှကြံထဲကင်းတွေလိုက်ခောက်တာဗျ။အေးမင်းတို့ဘာမြင်တော့ကွာ။ပထမတော့မမြင်ဘူးဗျ။ခွေးတွေတအီအီအတန်နေနဲ့နွားတွေနှာမှုတွေအတန်နေကြားတာ။နောက်တော့အိမ်ခေါင်မိုးပုံမှာပြီးတော့တာပဲဗျ။ကျုပ်လည်းအတန်ကြားနေတော့ကိုလိုက်ပြီးတော့ကြည်တာကူကြနေရ။ဟေးဟုတ်လားကွာ။မင်းဘာမြင်တော့ကြည်တွေ့ပထမတော့မမြင်ဘူးဗျ။အတန်ကြီးကဘုံညီမောင်တို့ခေါင်မိုးပုံရောက်သွားတော့မှပဲမြင်ရတာဗျို။ဟာဘာမြင်တာဟုံးကွာ။လူပုံစံဗျ။အဝေးစားတော့မပါဘူးတကူလုံးလဲအမွေမမိကြီးအုံနေရဗျအရွယ်ကလူရွယ်တော့ပဲလားမကဘူးဗျလူထက်ကိုနှစ်ဆလောက်ကြီးလိမ့်မယ်ကျုပ်လဲအိမ်ခေါင်မိုးပုံမှာပြေးနေတဲ့မဲမဲအကောင်ကြီးကိုတွေ့ရောကင်းတဲ့ကိုပြေးလာပြီးရောကင်းတဲ့ရကြံတဲ့ဂျပူနဲ့အောင်မြတို့တန်ကြောင်ခောက်ခိုင်းလိုက်တယ်ဗျနောက်တော့ဒီကောင်ကြီးကခေါင်မိုးပုံမှာမပြေးဘဲနဲ့လမ်းပေါ်မှာပြေးနေရဗျမင်းတို့မြင်ရလားကွာအရေးကနေရစ်ကနေပဲမြင်ရတယ်ဗျကျုပ်တို့ကင်းနေရနေကျပူးတို့အောင်မြတို့ဟာမြင်လိုက်ရတယ်။အဲ့မှာတင်ကျုပ်တို့လည်းတန်ချောင်းကိုခက်ဆက်ဆက်ပဲခောက်တာပေါ့ဗျာ။အိမ်ကြီးကလူတွေဒုံဆွဲတားဆွဲနေမိတွေတဝန်းဝန်းထိုးပြီးတော့ထွက်လာတာ။အဲ့မှာမဲမဲကြီးပျောက်သွားတယ်ဗျာ။နို့နေပါအောင်ကြည်ထွေးရ။ငါကြက်တန်တွေလည်းကြားလိုက်ပါတယ်။ဘာဖြစ်လာတော့။အဲ့ဒါတောင်ပိုင်းကကိုအောင်တစ်တို့ဝိုင်းနေဟာအိတ်တန်းတက်နေရဲ့ကြက်သုံးကောင်ဝင်ဆွဲသွားတာဗျာ။ဟေး။သုံးကောင်လုံးဆွဲသွားတာဟုတ်လားကြည်ထွေးရ။ဟုတ်တာပေါ့ဗျာ။သုံးကောင်လုံးဆွဲုံနေမဟုတ်ဘူးဗျ။လမ်းမှာစားသွားတဲ့ပုံရတယ်။လမ်းမှာလည်းကြက်သွေးတွေပါတစက်စက်နဲ့ကြာနေတာကိုကြတည်ရဲ့။ကျုပ်တို့ရွာတွေကလူတွေကဓမီတဝင်းဝင်းနဲ့ရွာတွေကိုပတ်နေကြရောဗျ။ကျုပ်လည်းကြည်ထွေးပြောတဲ့အပြည့်စုံသိရပြီဆိုတော့ဆက်ပြီးမသွားတော့ဘဲနဲ့အင်းကိုပြန်ခဲ့ရောဗျ။ဟဲ့တာဒီဘာတွေဖြစ်တာတွေတော့။အမေနဲ့အဖငုတ်တုတ်ကလေးထိုင်ပြီးတော့ကျုပ်ကိုစောင့်နေရတယ်။အမေကလိတ်ထားတဲ့ပြောင်းမှုဘက်ဆက်လိကြီးတွေကိုတယောက်တစ်လိစီဖြွားပြီးတော့ပြောကြတယ်ဗျ။ကြည်ထွေးတို့ရွာတောင်ပိုင်းကနေနေစောက်ခောက်တာအမေက။ခေါင်းမိုးပေါ်မှာရှောက်ပြီးနေရဆိုရဲ။ဟေး။ဘာကောင်ကပြေးတာတော့။ဘာကောင်မှန်းတော့မသိဘူးအမေရ။ကြည်ထွေးပြောတာကတော့လူနှစ်ဆလောက်ကိုရှိရပြောတာပဲ။လူပုံစံပဲတဲ့။တကူလုံးအမွေအမေးကြီးအုပ်နေလို့ဆိုပဲ။ပထမကတော့အိမ်ခေါင်းမိုးပေါ်မှာရှောက်ပြီးနေရပဲတဲ့။ဟဲ့နေပါအောင်လူလေးရဲ့အိမ်ကြီးကတစ်လုံးနဲ့တစ်လုံးကတ်နေတာမှမဟုတ်တာ။ဘယ်လိုလုပ်ပြီးတော့အိမ်ခေါင်းမိုးပေါ်မှာပြေးတာတော့။အဘဝင်မေးတယ်ဗျ။ခုန်ကူးတာရှိမှာပေါ့အဘရ။လူမှမဟုတ်တာ။နန္ဒဘဝလေဗျာအေးအေးဒါလည်းဟုတ်တာပဲအဘပြောပြီးတော့ပြောင်းမှုဘက်ဆက်လိကြီးကိုမီးရဲနေအောင်ဖွာလိုက်ရောဗျာနောက်တော့ရွာလမ်းမှာပြင်းနေကိုအောင်တစ်တို့ရဲ့အိမ်ထဲကကြက်သုံးကောင်ဝင်ဆွဲသွားတယ်ဗျာဟေးကြက်သုံးကောင်တောင်ဆွဲသွားလားအမေကအံ့ဩပြီးတော့ဝင်ပြောတယ်ဗျာအဘကတော့ခေါင်းတညင်းကြီးနဲ့လှုပ်နေတယ်ကျုပ်တို့သားဖာတွေပြန်အိတ်တော့ရဲ၃နိုင်ထိုးနေပြီဗျာနောက်နေ့ရောက်တော့တရွာလုံးဒီအကြောင်းကြီးပြောနေရပါဘူးဗျာဟိုဝိုင်းရဆုစုဒီဝိုင်းရဆုစုနဲ့ညာအကြောင်းတွေကိုပြောနေကြတာဗျ။တကြီးဥပုတင်ရဲ့အမိန်နဲ့စိတ်အီကောင်းတွေကရွာမှာကင်းတွဲတွေပြန်တွဲကြတယ်။ကင်းမှာနှစ်မျိုးရှာရည်ဗျ။လှဲ့ကင်းနဲ့ထိုင်ကင်းပေါ့ဗျာ။ရွာလန်းတိုင်းမှာလှဲ့ကင်းတွေရှာတယ်။ထိုင်ကင်းကတော့နှစ်ယောက်ပဲထားတာပါ။လှဲ့ကင်းနှစ်ယောက်မှာတစ်ယောက်ကဓာမီနဲ့လက်နက်တကူကင်လို့ဗျာ။နောက်တစ်ယောက်ကတန်ချောင်းခောက်ဖို့အတွက်ကင်ရတယ်ဗျ။ညာရှင်းတိုင်းကြော်ကလေးကစအေးတာဗျ။ညမိုးချုပ်စာအေးထက်ကတစားတစားပူလာတယ်ဗျဝိုင်းထဲမှာလည်းယောက်ျားတွေစုပြီးမီးလုံပြီးအကျန်းတောက်ကြလက်ဖက်စားကြနေမအိတ်ကြဘူးဗျအလုံးအသင့်ဖြစ်လာကြတာကျုံနဲ့အဘနဲ့လည်းမအိတ်ကြဘူးဗျဘာများဖြစ်အောင်လဲဆိုပြီးတော့စောင့်နေကြတာအမေကတော့ဇက်နေနေထုလို့ဆိုပြီးတော့အိတ်ရတဲ့ကိုဝင်လဲနေတာဗျကျုပ်တို့သားဖားလည်းစောင့်ကြီးကိုချုပ်ပြီးတော့ထိုင်နေကြတာအကျန်းပူပူလေးတောက်လိုက်ကျုပ်ကငကားစိဖို့လေးဖွာအပါပြောင်းဖို့ဆက်လိကြီးကိုဖွာပေါ့ဗျာတကောင်တော့ရောက်ပြီဗျအခုထီတော့ငြိမ်နေတော့ပဲရွာတွေကလူတွေကလည်းမအိပ်ဖဲနဲ့စောင့်နေကြတယ်ဗျဟိုဝိုင်းဒီဝိုင်းကစကားတန်တွေခက်တက်တက်ကြားနေရတော့ဗျတတောင်တောင်နဲ့ဟောခောက်ပြီဗျတန်ချောင်းခောက်ပြီတောင်ပိုင်းကစတာပဲဗျမီဟေးမီမီရေပုံးနေခက်ကြဟေးဟာမီးဆိုပါလားတာတီရဲ့ပြည်စံပြည်စံမြင်းမြန်ကျုပ်လည်းရေပုံးနဲ့ရေခက်ပြီးတော့တောင်ပိုင်းကိုစွပြေးတော့တာပဲဗျကျုပ်လိုပဲဗျဝိုင်းနေရလူတွေရေပုံးနေနေပြေးထွက်ကြတယ်ဗျဘယ်မလို့ဟာမီးလောင်တာဘသူတို့ဘသူဝိုင်းတို့တတောင်တောင်နဲ့တရွာလုံးစူညံနေရပေါ့ဗျကျုပ်တို့အညာသားတွေကအကြောက်ဆုံးဟာမီးပဲဗျမိမအတန်တွေရောခလေးငူတန်တွေရောကြက်ကြက်ကိုညံလို့ပေါ့ဗျနာဘီစုပ်တို့ဝိုင်းနေမှာဟေ့နာဘီစုပ်ဆိုတဲ့ကောင်ဟာကျုပ်ထက်ကို၅နှစ်လောက်ကိုငယ်တယ်ဗျအကောင်သေးသေးလေးဗျထွားရလဲမလာဘူးဒါကြောင့်ဒီကောင်တရွာလုံးကနာဘီစုပ်လို့ပဲခေါ်ကြတာဟုတ်တယ်ဗျကျုပ်တို့တောင်ဘက်ရောက်တော့နှာပြီစုပ်တို့ဝိုင်းနေရတယ်မီးတွေတောက်နေရဗျဟာ
အဆမ်းပါလားဗျမီးရမြေကြီးမှာလောင်နေတာဗျနေတယ်မီးတောက်ကြီးမှာမဟုတ်တာဗျလူတရက်ကြော်ကြော်လောက်ကိုတက်နေတာဗျအဝိုင်းတော့ဆယ်ပေလောက်ကိုရှိမယ်ဗျမြေကြီးပေါ်မှာလောင်နေတာဗျအဆောက်အဦးတွေလောင်နေတာမဟုတ်ဘူးတပွန်းပွားနဲ့ဟောရေပုံးနေနဲ့ဝိုင်းပက်ကြတာဟောဗျမီးရနေနေမှာဟိုတုံမသွားဘူးဗျဟာဟာဒါဘာမီးတုံးကွာရေနဲ့နောက်လေလေမရင်ဘူးပြီးတော့မီးလောင်စီကဘာရှိလို့တော့မြေပြောင်ပြောင်မှာဒီတိုင်းထလောင်နေတာရောကျုပ်လဲကြောင်ပြီးတော့ကြည်နေတာဟောဗျကျုပ်လဲရွာတွေကလူတွေပြောတယ်လို့ပဲအံ့ဩနေတာဗျဟာကျုပ်တွေးမိပြီဒါရိုးရိုးမီးမဟုတ်ဘူးပုံနကမီးဗျအလိုလိုထတောက်တာကျုပ်လဲပင်ကအိတ်ကလေးကိုအမြဲဆွဲထားတဲ့တစ်ဆုံးစီတော်ကပြားကရထုတ်ပြီးတော့ကျုပ်ဆွဲထားတဲ့ရေလုံးတွေကိုလက်သေးကလေးနဲ့ချစ်ပြီးတော့ထည့်လိုက်တယ်ဗျပြီးတော့ရေတွေကိုလက်နဲ့မှုလိုက်တယ်ဖယ်ရဖယ်ရကျုပ်ပတ်မယ်ဟာတာတီပါလားလှုပ်ဆမ်းမအောင်တာတီရဒါဘာဖြစ်တာရောဟာကျုပ်ချစ်ရလူတွေဘေးကိုဖယ်သွားကြတယ်ဗျကျုပ်လဲရေပုံဆွဲပြီးတော့မီးတောက်ကိုပတ်လိုက်တယ်ဟောငြိမ်းသွားပြီယူကျုပ်ဘာမှမပြောဘဲနဲ့ကျုပ်စီရတော့ကြောင်းကိုတန်းပြေးသွားတယ်ဗျစီရတော့စီရောက်တော့အကျိုးကြောင်းခတ်တုတ်တုတ်လေးလျှောက်ပြီးတော့တစ်ဆုံးစေးတောင်းမွေးကိုတောင်းလိုက်တယ်တောင်တောင်နဲ့ဟောမြောက်ပိုင်းကနေခောက်ပြီးပြူလူတွေမြောက်ပိုင်းကိုစွတ်ပြေးသွားကြတယ်ဗျမြောက်ပိုင်းကတင်ဝန်းတို့ဝိုင်းနေမှာလောင်နေပြီဟိကျုပ်လည်းရှိရနေပြီးတယ်ဗျအမိပြေးရတာပေါ့ဗျလေးလေးချက်ကြီးနေဦးကျုပ်စေးမွေပေးမယ်ရေပုံးပေးရေပုံးပေးကျုပ်ကလေးလေးချက်ကြီးရဲ့ရေပုံးလေးကိုဆရာတော်ရဲ့တစ်ဆုံးစေးတော်နဲ့မွေပေးလိုက်ရောဗျရပြီလေးလေးရပြီအဲ့ဒီရေနဲ့ပတ်လိုက်တင်ဝန်းတို့ဝိုင်းနေမှာလဲနှာပီစုပ်တို့ဝိုင်းနေရလို့ပဲမြေပြောင်ပြောင်မှာပြီးရထတောက်နေရဗျဟေးဖေရှားစံဖေရှားစံမင်းတို့ရေနဲ့ပတ်လို့တော့ရမှာမဟုတ်ဘူးဒါတစ်ဆုံးစီတော်နဲ့မှုထားတဲ့ရေနဲ့ပတ်မှာရမှာဟောနောက်တက်တတောင်တောင်နဲ့ရွာအနောက်ပိုင်းကအတန်ကြာပြီယူဟောလာရဟေးပြေးကြစို့ရွာသားကြီးလည်းရေပုံးတွေဆွဲပြီးတော့ရွာအနောက်ပိုင်းကိုပြေးကြပြီယူကျုပ်လည်းပြေးတာပေါ့ဗျာဘယ်မှာတော့ဘယ်မှာလောင်တာတော့ဟေးဘိုးတင်မောင်တို့ဝိုင်းပါဟေးဘိုးတင်မောင်တို့ဝိုင်းပါဟာဟုတ်ပါဗျာကျုပ်ရောက်တော့တယောက်ကကျုပ်စေးမွေပေးတဲ့ရေနဲ့ပတ်တာမီးတော့ကြီးငိမ့်သွားရောဗျာတော်ပါသေးရဲ့ကွာတာတေကယ်ပြီလို့မဟုတ်ရင်တရားလုံးပြုတ်တော့တယ်တတောင်တောင်နဲ့ရွာရှိပိုင်းကခောက်ပြန်ပြီဗျာဒီတခါတော့ကျုပ်ကအခြေဆုံးကနေပြေးတာဗျာအကြီးမဲလုံးတို့ရဲ့ဝိုင်းနေရနေတောက်နေတာဟာကျုံတော့ကရေပုံးကြီးဒီနဲ့ဝင်ပြေးလာတဲ့လူတွေရေပုံးတွေကိုကျုပ်ကဆီရတော့စေးတောင်မွေးနဲ့လိုက်မွေပေးလိုက်ရောဗျာတပွားပွားနဲ့ဟောငိမ့်သွားပြီယူမီးတောက်တီဘုံကနေကိုငိမ့်သွားတယ်ဗျာတာတေငါတို့တရားလုံးဒီညအဲ့ရမှာမဟုတ်တော့ဘူးထင်နေဟာဟုတ်တယ်ကိုကြီးဖူထောင်ရဲ့ချမ်းရတဲ့ကြားထဲမှာလူတွေကလည်းရေအရွှေသားနဲ့ခိုက်ခက်ကုန်တုံနေကြပြီဗျတတောင်တောင်နဲ့ဟာရွာတောင်ပိုင်းကပြန်ခောက်ပြန်နေဗျပြေးကြပြန်ပြီဗျာပြေးကြပြန်ပြီဘသူဝိုင်းတော့ဟာတောင်ပိုင်းအလေပိုင်းအလေပိုင်းပြီးတော့အရှေ့ပိုင်းအနောက်ပိုင်းမြောက်ပိုင်းအိုးတညလုံးပတ်လောင်နေတာဗျကျုပ်တို့မပြောနဲ့ဒီအဖြစ်မျိုးကျုပ်တို့ရောအသက်ကြီးဆုံး96နှစ်ရှိတဲ့ဘိုးထွေးလာတို့ဘိုးတော်ကြီးတွေတော့မှတကားမှာမကြဘူးမကြုံဘူးဗျမြေပြောင်ပြောင်မှာဝုန်းကနေထတောက်တဲ့မီးမနက်၄နာရီလောက်မှာပဲငြိမ်းသွားတယ်ဗျဒါပေမဲ့ကျုပ်တို့ရွာသားတွေအရရေပုံးကူစီနဲ့မိုးစင်စင်လင်းတဲ့အထိခိုက်ခိုက်တုံအောင်ကင်းဆောင်နေရတော့ဗောဗျာကျုပ်လည်းမိုးလင်းတော့မှာပဲအိမ်ပြန်ရောက်တယ်ဗျအဘနဲ့အမီလည်းတညလုံးမအိပ်ကြဘူးဗျတရွာလုံးလည်းစူပွက်နေရဗောဗျာဘသူကအိပ်ပြုံမှာတော့ဗျာပြီးတော့ဖြစ်တဲ့ကိစ္စကလည်းမီးရေးလေဗျာတရွာလုံးပြဖြစ်သွားတဲ့ကိစ္စဗျာကျုပ်လည်းတညလုံးပြေးလွားခဲ့တာအိယာနဲ့ဝင်လိုက်တာနဲ့အိပ်ပျော်သွားလိုက်တာအမေလာနှိုးပါပဲနိုးတယ်ဗျဟဲ့တာတီထထထသမီးလေးပါလေစာအိုးဟင်ဘယ်ရှင်ရှိပြီလဲအမေရဲ့ညနေ3နာရီအောင်ထိုးပြီဟဲ့ဗျာအဲ့လောက်အောင်ရှိပြီလားဗျကျုပ်ကအိယာနဲ့ကြပြကြရထပြီးတော့သမီးလေးခတ်တုတ်တုတ်လေးစားလိုက်တယ်အချိန်တော်မှနေနေပြီခဏနေတော့ကြောက်ခဲနဲ့တမလီကရောက်လာတယ်ဗျကျုပ်ကကြောက်ခဲနဲ့တမလီကိုကြက်ဝဲခိုင်းတယ်ကြောက်ခဲကမီးလောင်ကောင်ကနှက်ဝင်တဲ့ဒေါ်ထွန်းကိုခေါ်လာတယ်ဗျတကယ်တော့ဒေါ်ထွန်းကငွေရင်းကောင်ကဗျသူ့သားအိမ်တော်ကြပြီးမီးလောင်ကောင်ကိုပြောင်းသွားတော့သူ့ဘာမီးလောင်ကောင်ကိုလိုက်သွားတယ်ကျုပ်အတွက်တော့ပို့ပြီးနေသွားပါဗျကိုကြီးလာလေဒေါ်ထွန်းအတွက်မပူနဲ့ဗျဒေါ်ထွန်းကျုပ်တို့ရောရောက်နေရဗျညကလေးကသူရှိတယ်ကျုပ်တို့ဖြစ်တာရင်လေဒေါ်ထွန်းအားလုံးသိတယ်အခုလေဒေါ်ထွန်းကကျုပ်ကိုဒီညတော့တာတီတစ်ခုခုလောက်လိမ့်မယ်ထင်တယ်ကိစ္စတကူကူရှိရင်ငါ့ကိုလာပြောကြားလာကြောက်ခဲ့ငါနင့်အကြီးလေးလုံးကြီးတို့အိမ်မှာရှိတယ်အဲ့လိုပြောတယ်ဗျအဲ့လိုပြောရင်လေကိုကြီးတာတီးကတခုခုလုံးရင်ကူပြီးတော့လုတ်ပေးရအောင်လာတာဗျအော်အေး
ဒါဆိုရင်မင်းပါတမဏိနဲ့လိုက်သွားကွာပြီးရင်ငါပြောပါပါခုတ်ခဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကိစ္စကြီးဒီနှကောင်ကလုံနေကြလိဗျအားလုံးတိပီးနေပြီဗျကျုပ်ကဝိုင်းနေရမီးမွေးပြီးဟောထမင်းဦးတဲ့တယ်ဗျပြီးတော့ငရုတ်သီးထောင်းထားတယ်ကြောက်ခဲနဲ့တမဏိကကြက်ဝဲပြီးတော့ပြန်လာကြတယ်ကျုပ်ထမင်းဦးကစူတောင်နေပြီဗျထမင်းဦးကြက်တော့ညနေ6နာရီလောက်ရှိပြီဗျစောင်းတွင်ဆိုတော့မောင်စာစောတာပေါ့ဗျကြောက်ခဲနဲ့တမဏိကအမေကအိမ်မှာထမင်းကြွေတယ်ကျုပ်အိမ်နေကလေးကအမေကကြက်သားတအိုးချက်ပြီးနေပြီဗျအိမ်မှာဟင်းချီတော့ကြောက်ခဲတို့ပါကြွေရပါဗျကြောက်ခဲနဲ့တမဏိကလည်းကျုပ်တို့အိမ်မှာစားနေကြလိဗျညာချင်းနိုင်ဆိုတော့ကျုပ်တို့ရွာတလေးဆိုတော့မိုးတော်တော်တော်ရှုပ်နေပြီဗျဒေါ်ထွန်းကိုခေါ်ပြီးတော့ကျုပ်ရဲ့ကြောက်ခဲရဲ့တမဏိရဲ့ထဏောင်းကုန်းတင်းကျိုင်းကိုလာခဲ့ကြတယ်ကျောင်းမကြီးရဲ့အုပ်ကူကြီးပေါ်မှာငပြောပတ်ခင်ပြီးတော့ကြောက်ခဲထန်းနဲ့ထမင်းတောင်ဟာထမင်းနေဟင်းနေတည်တည်ရှိရှာပြင်းနေကြက်သားဟင်းနေမဆလာနတ်ဟာတင်းကျိုင်းတစ်ခုလုံးမှုရတာပဲဗျအရှိနေထွက်အနောက်နေဝင်တောင်တငါကွန်မြောက်တူဝင်အတွင်းရောက်ရာအရက်ရှိရာအရက်ကနေကြားတိစီဗျထနောင်းကွန်ဟာတာတီစားပွဲတပ်ပွဲများပေးပြီးတော့ပင့်ဖိတ်ပါတယ်မြန်မကြာလှမ်းကြွခဲ့ပါတင်းကျိုင်းချင်းမှာမဖဲဝါဗျကြွပါကြွပါကြွပါတူဦးတီနေဟောဒီတကားတော့တော်တော်မြန်တာပဲဗျကျုပ်ပင့်လိုက်လို့စကားတော့မဆုံးသေးဘူးမဖဲဝါရဲ့ခွေးရဲ့ဦးတန်ကြီးကကြားနေရပြီဗျဒေါ်ထွန်းကတော့ထုံးစံတိုင်းပေါ့ဗျเจ้าอำมาอีเยกูฉิมาမျက်ခင်းပုံမှာကျုံကျုံကလေးနဲ့ထိုင်နေလို့ဗျမဖဲဝါအလာကိုအစင်းစင်းစောင့်နေလက်ဝင်တွေတို့ရဲ့ပညာနဲ့သူ့လက်ပြာကိုသူတိတ်နေတာပေါ့ဗျဇပင်ကလည်းဖြေချထားတယ်ဗျဟောလာပြီဗျမဖဲဝါလာပြီကူဒီဘွားနေရေခနေရေခနေကိုရွေ့လာတာဗျဟောဒေါ်ထွန်းစီကိုဖြူဖြူရေကြီးပြေးကလာပြီယူတဟီနဲ့ဟောဒေါ်ထွန်းလက်ကြီးကြီးကိုွေးကောက်ပြီးတော့ထလာပြီယူကူကြီးပေါ်ကတော်တော်လွှာကနေလွှာကနေကိုခုံတက်သွားပြီဗျထမွေးဘွယ်ကိုငုံကြည့်ပြီးရင်းနေတယ်ဗျတီနဲ့ဟောဒူကြီးတစ်ဖက်ထောင်ပြီးတစ်ဖက်လဲပြီးစားနေပြီယူစက်သားတုံးကြီးအားရပါးရစားပြီဗျထမင်းနေလဲစားတယ်စားရင်းနဲ့သပင်ဖားလိုက်နဲ့မျက်လုံးပြွပြနဲ့ကြုတ်ကိုလည်းလှမ်းကြည့်တယ်ဒီလိုပါမဖဲပါကြုတ်လို့ရွာကပုံတကားတိုက်လို့ဖြစ်ပြီးထမင်းနေလဲထထတောက်နေလို့ဗျဟူညတော့အိမ်ကောင်မိုးပေါ်မှာခြောက်ပြင်းနေတယ်အဲ့ဒါဘာဖြစ်လို့လုံးဆိုတာသိကျင်လို့ပါမဖဲပါပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့ပြောပြပါဗျာတာတီနေလို့ရွာတောင်ပိုင်းရတောထဲကိုဝင်ဝင်ပြီးတော့ဗိတ်ထောင်နေတဲ့နှစ်ကောင်အော်ကိုချွေဝါနဲ့ကိုငွေဝါကိုပြောရတင်နေဗျအေးဟုတ်တယ်အဲ့ဒီနှစ်ကောင်တောထဲမှာဗိတ်ထောင်ရင်းနဲ့ကြောက်မြက်လုံးကူရောက်သွားတယ်အဲ့ဒီကူထဲမှာဘလူးကနေကြောက်ဖြစ်သွားတဲ့ကြောက်တုံးကြီးတစ်ထုံရှိတယ်အဲ့ဒီကြောက်တုံးမှာကြောက်ဖြစ်သွားတဲ့ဘလူးမျက်လုံးကြီးကိုမြင်ရတယ်။ဒီဘလူးကကြောက်မဖြစ်ခင်ကတည်းကနှစ်ဖူးမှာမျက်လုံးတစ်လုံးပါရှိတယ်။သူစန်းကအဲ့ဒီမျက်လုံးကြီးကမျက်တောင်ခတ်တယ်။အဲ့ဒါကိုသွားပြီးတော့ရွှေဝါးနဲ့ငွေဝါးကကြောက်မျက်လုံးကိုရအောင်ထုတ်ယူလာခဲ့တယ်။အခုနေတို့ရွာမှာလာပြီးတောင်းညက်နေတဲ့အကောင်ကအဲ့ဒီကြောက်မျက်လုံးကိုစောင့်ရတဲ့တာပနာလို့ခေါ်တဲ့ဘလူး။ရွှေဝါးနဲ့ငွေဝါးတို့ကြောက်မျက်လုံးကိုထုတ်ယူထားတဲ့အချိန်မှာဒီဘလူးကနမင်းကြီးခိုင်းလာလို့တနေရအောင်သွားနေတာအဲ့ဒီမျက်လုံးဟာကြောက်ဖြစ်နေတဲ့ဘလူးကြီးမျက်လုံးအစေးတတရဲ့အင်မတန်အစွမ်းထက်တယ်လူတွေလက်ထဲမှာဒါကိုထားမှာမဟုတ်ဘူးရွေးစည်းလောက်ကလေးပဲဖဲ့ပြီးတော့စောင့်ထားရင်တော့မှဒုတ်ဒါလှန်တနက်မီးပေါက်ဘလူးပဲလက်နက်မျိုးပဲဖြစ်ဖြစ်ပြီးတယ်မီးမလောင်ဘူးရေမာလည်းမပြတ်ဘူးဒါကိုတာပနာဘလူးဟာရအောင်ပြန်ယူလိုက်မယ်ဒီတာဝန်ကသူ့နမင်းကြီးကပေးထားတဲ့တာဝန်ပဲတတရဲ့သူဒီကြောက်မျက်လုံးမရရအောင်ပြန်ယူမှာပဲဒါဆိုရင်ဘလို့လုပ်ပြရမှာတော့ဗျဟေးအဲ့ဒီကြောက်မျက်လုံးကိုကြောက်မျက်လုံးကူမှာပြန်ထားလိုက်ပေါ့ဟာဒါတော့သွားထားတော့တာပါဏဘလူးဟာတက်ပြစ်လိုက်ရင်ဘလို့လုပ်မလို့ဗျနင်းတို့သွားမပို့ခင်ငါအကြောင်းပြုလိုက်ရင်နမင်းကြီးကိုငါချောက်ပြီးတော့တာပါဏဘလူးကိုဖိတ်ခိုင်းထားလိုက်မယ်နင်းတို့လည်းတာပါဏစားဖို့စိတ်အချင်းတကောင်ကိုကြိုးရှိပြီးတော့ထားခဲ့ရမယ်ဟာမဖေးဝါကြီးပြန်ကြွသွားပြီယူဒေါ်ထွန်းလက်ကြီးရလည်းမြောက်ပြီးတော့ကူပေါ်မှာခွေခွေကလေးလဲကျသွားပြီဗျကျုပ်ကဒေါ်ထွန်းကိုတစ်ဆုံးစေးတော်နဲ့ခတ်ထားတဲ့ရေနဲ့တောက်လိုက်တယ်ဗျဒေါ်ထွန်းတတိပြန်ရလာတယ်ကျုပ်တို့ရွာထဲကိုပြန်ဝင်လာတယ်ဗျဒေါ်ထွန်းကိုအကြီးလုံးတုံတုံအိမ်ကိုပြန်ပို့ပြီးလိုက်တယ်ကျုပ်တို့တကြီးအိမ်ကိုပြန်လာခဲ့ကြတယ်တကြီးကိုအဖြစ်ပြက်တီအားလုံးကိုပြောပြလိုက်တော့တကြီးကစေအိမ်ကောင်းကိုစေကိုချက်ချင်းလှုပ်ပြီးတော့ကိုရှိဝါနဲ့ကိုဝင်ဝါညီကိုခေါ်ခိုင်းလိုက်တယ်ဗျခဏနေတော့ကိုငွေဝါပါလာတယ်ဟဲ့ငွေဝါ
မင်းအကူချွေဝါဘာဖြစ်လို့လိုက်ပလာတော့ငါ့ကိုပမာမခန့်လုံနေရလားဟာတကြီးဆိုတာကလည်းအကြောင်းကြုံလိုက်နေနေတော့အာနာပြတာပေါ့ဗျာအဲ့လိုမှမဟုတ်ရင်လေလူတွေကမခန့်ကြဘူးဗျာဟာမဟုတ်ပါဘူးတကြီးရဲ့တကြီးကိုပမာမခန့်လုတာမဟုတ်ပါဘူးကျုပ်အကူချွေဝါရန်ကုန်သွားနေလို့ဗျာဘာကွာချွေဝါရန်ကုန်သွားတယ်ဟုတ်လားဘာသွားလုတာတော့ဗိတ်ထောင်လို့ရတဲ့အသားတွေကိုရန်ကုန်မှာတက်ရောက်နေရလားတကြီးကငေါတော်တော်နဲ့မိလိုက်တော့ဟာမဟုတ်ဘူးတကြီးရဲ့ကြောက်သွားရောက်တာပါဟေးကြောက်ဟုတ်လားဘာကြောက်တော့ဗဒပြားလားတကြီးကတမင်မိတာဗျကျုပ်ပြောပြလို့အားလုံးသိနေပြီသားဗျဟာဗဒပြားမဟုတ်ဘူးတကြီးရဲ့ရိုးရိုးကြောက်ပါအော်မျက်လုံးပုံလေးလားကွာငွေဝါရဟာဟုတ်တယ်ဟုတ်တယ်တကြီးရဲ့နှုတ်ဒီပါအောင်ဗျတကြီးကဒီကြောက်ကြောင့်ဘလို့လို့သိတာတော့ဟဲ့ကောင်ငွေဝါငါတကြီးကွာဒီရွာမှာအကြတာဆာငါသိတယ်အော်ဟုတ်ကဲ့တကြီးမင်းအကိုရှိွားအဲ့ဒီကြောက်မျက်လုံးကိုရန်ကုန်သွားရောက်နေဆိုတာတကယ်လားဟုတ်ပါတယ်တကြီးကျုပ်တကယ်ပြောတာပါအေးငါပြောမယ်ငွေွားမင်းတို့ညီကိုဂူကြီးတစ်ခုတည်းကကြောက်မျက်လုံးကိုယူလာခဲ့ပြီးဒီရွာတရွာလုံးပြောင်းဆန်နေရောတိတလားကွာဗျာအဲ့ဒါကြောက်မျက်လုံးနဲ့ဘာဆိုင်လို့တော့တကြီးရဲ့အေးဆိုင်နေဟေးတိတ်ဆိုင်နေကွာအဲ့ဒီကြောက်မျက်လုံးစောင့်နေဘလူးလိုက်လာပြီးရွာထဲမှာတောင်းညံ့နေတာကွာတိလားမင်းအကိုရှိွားဟာဒီကြောက်လုံးဘဲစီကိုသွားရောက်နေရောဒါတော့ကြောက်မသိဘူးတကြီးကရန်ကုန်ကကျုပ်တို့ဦးလေးကကြောက်မျက်လုံးကိုယူလာခဲ့သူရောင်းပိတ်မယ်ဆိုပြီးတော့လိုက်သွားတာဗျဒါပေမဲ့သူတို့တွေစမ်းကြည့်အောင်ပါတကယ်စွမ်းမရောင်းလို့ရမှာဗျဒါဆိုရင်ရွှေဝါဟာဘယ်တော့ကရန်ကုန်ကိုသွားတာတော့ဒီနေ့မနေ့ပဲတကြီးကဒါပေမဲ့ရန်ကုန်ကိုချက်ချင်းတော့သွားမှာမဟုတ်ဘူးမြို့မှာတရက်နှစ်ရက်တော့နေအောင်ပါဒါဆိုရင်မနေ့ပြန်မနေ့စောစောထပြီးတော့မင်းကိုယ်တိုင်ရွှေဝါကိုမြို့မှာလိုက်ခေါ်ပြီးတော့အဲ့ဒီကြောက်မျက်လုံးမပါပဲမင်းတို့နှစ်ယောက်ထဏောင်းကိုပြန်မလာခဲ့နဲ့အဲ့ဒါမပါပဲပြန်လာရင်ဒီတရွာလုံးကမင်းတို့နှစ်ယောက်ကိုဝိုင်းပြီးတော့တတ်ကြလိမ့်မယ်ဒီညလေရွာထဲကိုဘာဖြစ်အောင်လဲမသိဘူးဟုတ်ဟုတ်ကဲ့တကြီးကျုပ်မနေ့ပြန်အစိုးရထားပြီးမြို့ကိုလိုက်သွားပါမယ်ပြီးတော့ကျုပ်ကိုရွှေဝါကိုခေါ်ပြီးရှင်းရှင်းပြန်လာခင်မယ်တကောင်ကျော်တော့ကင်းဆောင်တဲ့လူတွေရောရွာသားတွေရောတယောက်မျက်နှာတယောက်ကြည့်နေကြတာပေါ့ဗျာမျက်နှာတွေဆိုတော့လေဇီးရွက်လောက်ပဲရှိတော့တာဗျမျက်နှာငယ်ငယ်လေးနေပြီဟောတတုံးလုံးတထောင်ထောင်နဲ့ရွာခေါမိုးပေါ်ဟာဂဲလုံးတွေကြာကြတာပဲဗျ။အိုးကောင်းကင်ကဂဲမိုးရွာသူတွေပဲမှက်ရတယ်ဗျ။ဂဲဒီမှာကြာပြီယို။ဟေးဂဲတွေကြာနေပြီဟေး။တတိထားကြဟ။စမ်းတော့စမ်းသားဗျ။ဂဲဒီခေါမိုးပေါ်ကိုပဲကြာတာဗျ။ရွာလမ်းပေါ်ဂဲတလုံးမှောင်မကြောက်ဘူးဗျ။တရွာလုံးလဲတဝုန်းတတိုင်းတိုင်းနဲ့ပြောင်းစံနေရပါဗျ။ကျုံမဖဲဝါကိုပြောလိုက်တဲ့အကြောင်းဒီရွာသားတွေကိုပြောပြလိုက်ရင်ကိုချွေဝါတို့ညီကိုဝိုင်းပြီးများဖြတ်ပြစ်ကြမလားမသိပါဘူးဗျ။ကျုပ်လေဘယ်ပြောမှာတော့ဗျတကြီးတရားပဲပြောပြတာတညာလုံးတဒုံဒုံနဲ့ကြာနေရဲ့ဂဲတွေမနဲ့၃နိုင်လောက်မှာပဲရက်သွားတယ်ဗျအိတ်ရေးပြတ်ပြီးຢာရဲလည်းမစင်းနိုင်ကြဘူးဗျမနဲ့မိုးလင်းကန်ဒီအိတ်နေကြတယ်မို့လားကျုပ်လေဒီတိုင်းပဲဗျတော်သည်လို့ပဲပြောရမယ်ဗျညနေလောက်ကြတော့ကိုငွေဝါခေါ်လာတော့သူ့အကိုကိုရှိဝါလည်းပြန်ရောက်လာတယ်ကျုပ်ကိုတကြီးကခေါ်ခိုင်းလို့ကျုပ်လိုက်သွားတယ်ဗျတကြီးကကနှုတ်ပန်းလေးဖော်ထားတဲ့ကလထိုင်းမှာခန့်ခန့်ကြီးထိုင်ပြီးတော့ကိုချွေွားတို့ကိုငွေွားတို့ညီကွာတော့တကြီးချင်းမှာရွရွကလေးထိုင်လို့ဗျတကြီးကကျုပ်ကိုလက်ကင်ပေါ်နဲ့ထုတ်ထားတဲ့အထုတ်ကလေးထူပေးတယ်ကျုပ်ကလည်းယူယူတီတီလှမ်းယူပြီးတော့ဖြည့်ကြည့်လိုက်တော့အံ့ဩကြပဲဗျလူမျက်လုံးအရွယ်လောက်ကိုရှိတဲ့ကြောက်မျက်လုံးလေးဗျတကယ်မျက်လုံးလေးအတိုင်းပဲဗျမျက်လုံးအဖြူသားနဲ့အလေမျက်လုံးအနံ့နဲ့အထင်းမှလည်းတငယ်အိမ်လေးလေးဗျကျုပ်တငယ်အိမ်လေးမှာတည်တည်ရှိရှိကြည့်လိုက်တော့အမလေးဗျအထင်းမှဒူးတစ်ဖက်ထောင်ပြီးထိုင်နေတဲ့ဘလူးဗျလက်ထဲမှာလဲတင်းပုတ်ကိုပကုံးပေါ်မှာထန်းထားတယ်ဗျကြောက်ဖြစ်သွားတဲ့ဘလူးရဲ့ဝိညာဉ်ဒီထင်းမှာကိန်းနေတာဟုတ်ဗျဒါကြောင့်ဒီကြောက်မျက်လုံးကမျက်တောင်ခတ်တာဟုတ်ဗျကိုချီဝါဒီမျက်လုံးကိုခမားတို့တွေ့တော့မျက်တောင်ခတ်တယ်စုအေးဟုတ်တယ်တာတီရဲ့မင်းကိုဘသူပြောတာတော့ကျုပ်ကိုမဖဲဝါပြောတာဗျကျုပ်ကမဖဲဝါပြောပြတာကြီးသူတို့ညီကိုပြောပြလိုက်တယ်အဲ့တော့မှပဲညီကိုနှစ်ယောက်ဆုံးလမ်းသွားကြတယ်ဗျတကြီးကလဲသူတို့ညီကိုလှမ်းကျိန်တော့တာပဲဗျတကြီးရဲ့ကျုပ်တို့ဓာရီကိုဘယ်သိမလို့ဗျမသိလို့ယူခဲ့မိတာပါဗျထူးဆန်းတာကျုပ်တို့လည်းစိတ်ဝင်စားပြီးယူခဲ့တာဗျနောက်တော့ရန်ကုန်မှာကျုပ်ဦးလေးကဒီလိုပစ္စည်းစမ်းတွေကိုယူလာရင်ပြကြည့်ပေါ့တဲ့ကြိုက်တဲ့လူတွေနဲ့ဈေးကောင်းကောင်းရတယ်ဆိုတော့ကျုပ်တို့လည်းသွားပြကြည့်တာပေါ့ဗျရွာမှာလည်းဖြစ်နေတဲ့ကိစ္စတွေကိုဒီပစ္စည်းကြောင့်မှကျုပ်တို့လုံးဝမသိဘူးဗျတွေးလည်းမတွေးမိဘူးအခုလည်းဒီကြောက်မျက်လုံးကိုတကြီးစီမှာအပ်ပါတယ်ဗျတကြီးကြိုက်သူတွေကစီစဉ်ပါကိုရှိဝါပြောတာကိုကြားတော့တကြီးကမျက်နှာကွက်ကနေပြက်သွားတယ်ဗျဟဲ့ကောင်ချွေးဝါဘယ်နဲ့ငါစီစဉ်ရမှာတော့မင်းတို့ညီကိုယူလာတာမင်းတို့ပဲပြက်ဖို့ဝမှာဖြစ်မှာပေါ့ကွာ
มันเนี่ยเสียดีกว่าเว็บย่อเจ้าเมียหลงกูเปลี่ยนตัวไปเจ้าเมียหลงเปลี่ยนผู้ไรตาดีไหลลงไปเลยไหมโอ้โหโอเคดีจีเอ็งอยากจะเนี่ยหลงมาเอี่ยวอย่างลีเปลี่ยนใจข้อมือบอกเกลือนี่จ้ากูเลยเจ้าเลี้ยงย่อหน้าดีเลยตะผู้ผู้เนี่ยหน้าดีปุ๊บลุยอย่างลีเลยนี่จะเอาไม่เชี่ยวเจ้าหนีกงหน้าไปแต่ไหลเดี๋ยวลีสุดละมันเนี่ยมูลิงกันนี่มันยิงตัวไรไปเจ้าเสียดีเนาะแต่นายอยู่ไม่เช่าเสียงนู่นเนี่ยชิมเหรอไปตีป
ကိုရှိဝါတို့ညီကိုနဲ့ကျုံမနဲ့အစိုးကြီးရွာကနေထွက်လာခဲ့တယ်။ရွာပြင်ရောက်တာနဲ့ကိုရှိဝါလက်ကင်ဘွားနဲ့ထုတ်ထားတဲ့ကြောက်မျက်လုံးကိုကျုပ်လက်ထဲကိုထည့်ပေးလိုက်တယ်။သူတို့ရောက်ခဲ့တဲ့ကြောက်မျက်လုံးကူဆိုတာသူတို့ပဲသိမှလေဗျ။ခြေဆုံးကကိုရှိဝါကျုပ်ကအလေအနောက်ဆုံးကတော့စိတ်တခေါင်ဆွဲပြီးလိုက်လာတယ်ကိုငွေဝါဗျ။ဒီလူနှစ်ယောက်ကမိဘတွေလက်ငုပ်လိုက်ရင်ရှိပေမဲ့ရာလှုပ်တာနင်းနေတော်တဲ့ဝင်ပြီးဖိတ်ထောင်တာများများဗျ။ဖိတ်ထောင်နေဆိုတာကတော်တဲ့ကိုတားကောင်တီထောင်ချောက်ထောင်ပြီးဖမ်းတာကိုပြောတာဗျ။ကျုပ်ကတော့ညကလေးကမဖဲဝော်အကြောင်းပြုပြီးထားတယ်ဗျ။ဒီနေ့ကျုပ်တို့ကြောက်မျက်လုံးကိုသွားမယ်အကြောင်းပေါ့ဗျ။ကျုပ်တို့သုံးယောက်ရုံးမပုံတက်ပြီးနှစ်နာရီလောက်ကြာတော့တောင်ကပင်ရံကိုပတ်ပြီးခြောက်လာတော့လူခြောက်လမ်းလေးကိုတွေ့တယ်ဗျ။ဒီလမ်းပဲတာတီးရဒီလမ်းတိုင်းသွားရင်အဲ့ဒီကူပေါ့ကိုတွေ့လိမ့်မယ်။မင်းပဲသွားထားပါခွာ။ငါတို့မလိုက်ဝင်တော့ဘူးခွာ။ကိုရွှေကပြောတယ်ဗျ။ဟာဘာဖြစ်တာတုံးဗျ။ခမားတို့ယူလာတဲ့နေရာကိုကျုပ်မှမသိလားပြီးတော့ကျုပ်ကသွားထားပြီပဲထားခမားတို့ညီကဒီနေရာမှာနေခဲ့ရဲ့လားဗျကျုပ်မေးလိုက်တော့ညီကနှစ်ယောက်လုံးတယောက်မျက်နှာတယောက်ကြည့်ပြီးတော့ဟာအဲ့လိုလဲမနေရဲဘူးကွာဟာမထူးပါဘူးကွာမင်းနေပဲလိုက်ခဲ့ပါမယ်ခေဒါဆိုရင်လေကိုရှိဝါရှေ့ကနေသွားပြီတော့လူသွားလမ်းကလေးကတော်တော်ရှည်သားဗျတော်တော်ကိုသွားပြီးတော့မှပဲကြောက်ကူရောက်သွားတယ်ဗျကူအဝကလေကြေတယ်ဗျအထင်းမှလေခက်ကြေကြေပဲဗျကျုပ်ကကူထဲကိုဝင်လာတယ်။ဟိုမှာတာတီအဲ့ဒီကြက်ကူကြီးမှာကြောက်မျက်လုံးတွေ့တယ်။ကူထဲမှာအလင်းရောင်ဖြော့ဖြော့လေးလင်းနေရဲ့ဗျ။ကြောက်တုံးကြီးကလူတယောက်ထိုင်နေတဲ့လောက်ပဲဗျ။တိုင်မဲ့ပြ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 တော့မရှိလာဘူး။လူကောင်းလူထင်ရတဲ့နေရာမှာတွင်ကလေးရှိနေရဗျ။မဖဲဝါပြောသူလို့ဆိုရင်ဒီကြောက်တုံးကြီးကကြောက်ဘလူကြီးကြောက်ဖြစ်သွားတဲ့ကြောက်တုံးကြီးပေါ့ဗျ။ဒီတွင်ကလေးကကိုချီဝါတားနဲ့ကလော်ထုတ်ခဲ့တဲ့ကြောက်မျက်လုံးအရာကလေးဗျ။ဒါဆိုရင်ဒီနေရာဟာကြောက်ဘလူးရဲ့နှစ်ဖူးနေရာဖြစ်မယ်ဗျ။ဘာဖြစ်လို့လဲဆိုတော့မဖဲဝါပြောတဲ့အဲ့ဒီကြောက်ဘလူးရဲ့နှစ်ဖူးမှာမျက်လုံးတစ်လုံးပဲပါတယ်ဆိုတာလေဗျ။ကျုပ်ကလက်ကင်ဘွားလေးနဲ့ထုတ်ထားတဲ့ကြောက်မျက်လုံးကလေးကိုထုတ်ယူပြီးတော့ကြောက်တုံးပေါ်ကိုတွင်တက်လိုက်တယ်ဗျ။နင်းနေလောက်တက်လိုက်တော့တွင်းနေရာကလေးကိုလက်လန်းမိသွားတယ်ဗျ။ကြောက်မျက်လုံးကတွင်းထဲမှာတိတိကျကျလေးပြန်ထိတ်လိုက်လေဗျ။အံဝင်ကင်ကြောက်ဝင်သွားတယ်။ကျုပ်တိတိကျကျကြည့်လိုက်တော့ဟာမျက်တောင်ခတ်နေရဗျ။ကျုပ်လေးကြောက်တုံးပေါ်ကနေမြန်မြန်လေးပြန်ဆင်းလာလေဗျ။ဘာဘလို့ခတ်နေတာလဲတော့မသိဘူးဗျ။ကြောက်မျက်လုံးဟာမျက်တောင်ခတ်နေရတော့အမှန်ပဲဗျ။မဖဲဝါပြောသလိုဆိုရင်ကျုပ်တို့ရောလာပြီးရှောက်လှန့်နေတဲ့တာပနာလို့ခေါ်တဲ့ဘလူးကြီးဟာဒီကြောက်မျက်လုံးကိုလူတွေလက်ထဲမရအောင်စောင့်နေရဲ့ဘလူးဗျ။မဖဲဝါနမင်းကြီးကိုရှောက်ထားလို့တာပနာကိုတနည်းအားဖြင့်လွတ်လိုက်တာဖြစ်မယ်ဗျ။အချိန်တော့တိတ်ကြလို့မဖြစ်ဘူး။မတော်လို့တာပနာပြန်ရောက်လာရင်ကျုပ်တို့ဒီနေရာမှာနေကိစ္စပြတ်သွားမှာဗျ။ကိုငွေဝါလက်ထရာစိတ်ကိုယူပြီးတော့တိုင်လူဖြစ်နေတယ်ကြောက်ပန်းဆွဲတစ်ခုမှကြိုးရှိထားလိုက်တယ်ဗျပြီးရနဲ့ကျုပ်တို့သုံးယောက်ခြေတုပ်တင်ပြန်လာတယ်ဗျကျုပ်တို့ကြောက်မျက်လုံးခုနဲ့တော်တော်ကလေးဝေးတဲ့အချိန်မှာပဲတဝုံဝုံနဲ့တော်ကြီးတစ်ခုလုံးလေပြင်းတိုက်တော့တာပဲဗျတဟာဟာနဲ့ဟောကြောက်မျက်လုံးကထွက်ပြီးတော့ရေလာတဲ့အတန်းဗျကြောက်မျက်လုံးဆောင်တဲ့ဘလူးတပနာပြန်ရောက်လာပြီးထင်တယ်ဗျတဟာတဲနဲ့ဩစိတ်အော်တယ်မှာကြားရပြီဗျကျုပ်တို့ထားခဲ့တဲ့စိတ်ကိုဘလူးကစားနေပြီထင်ရဲ့ဗျဘလူးရေတန်ကြီးကြာတော့ကျုပ်တို့သုံးယောက်ခြေလန်းနေလေပို့ပြီးတော့တောင်တွက်လာတယ်ဗျနေမိုးတဲ့ရနဲ့ကျုပ်တို့ရွာကိုပြန်ရောက်လာတယ်ကျုပ်တို့အင်တန်းမပြောင်းမနေတကြီးအင်ကိုသွားပြီးအကျိုးအကြောင်းပြောပြရသေးရဲ့ဗျညရောက်တော့ကျုပ်တို့လည်းစိတ်ထဲမှာတထစ်ထစ်နဲ့စောင့်နေရတယ်ဗျကိုချီဝါတို့ညီကိုကလည်းကျုပ်လူပဲရှိမှာပေါ့ဗျတကောင်ကျော်တော့ကျင်းစောင့်နေလူတွေရောရွာသားတွေရောတယောက်မျက်နှာတယောက်ကြည့်ပြီးကြောက်နေပြန်တယ်ဗျဘယ်နာအနေများမီးထတောက်မလဲကဲလုံးနေများကြာလာမလားခေါင်းမိုးပေါ်မှာမန်းလမ်းချောက်ပြီးပြေးမလားဒါမှမဟုတ်ရင်လေကို့အနာအများတကောင်ကောင်ဘွားကနေပေါ်လာပြီးတော့စွဲလာမလားဆိုပြီးတော့တွေးပြီးတော့ကြောက်နေကြတာဗျညာတစ်ချက်တီးနှစ်ချက်တီးဘာမှတော့မဖြစ်ဘူးဗျသုံးချက်တီးလေးချက်တီးအားလုံးစိတ်ချလိုက်ကြနဲ့အိမ်ပြန်ပြီးတော့အိတ်ကြပြီဗျအဲ့ညနေစပြီးတော့နောက်ညကြီးလေဘာမှဖြစ်တော့ဘူးဗျကျုပ်လေတစ်ဆုံးစေးတောင်မွေးကိုဆရာတော်စီကိုပြန်အပ်လိုက်တယ်ရွာကလူတွေကလည်းခါတိုင်းလူပဲရတဲ့ဆင်းတဲ့လူဟာဆင်းတင်းခွေတဲ့လူဟာခွေရ
ရေစီတိုက်တဲ့လူကတိုက်နေထဏောင်းကုန်းကလည်းပုံမှန်ပြန်ပြီးတော့လှုပ်ရှားတော့တာပဲဗျာအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာဆရာဒါတီရေးသားထားတဲ့ကြောက်မျက်လုံးကူဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နောက်နေပါလေကျွန်တော်တို့ရဲ့ Good Story YouTube Channel လေးကနေစိတ်ဝင်စားဖို့ရဇာတ်လမ်းကောင်းလေးများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးသွားမှာမို့စောင့်မျှော်နားဆင်ပေးကြပါအောင်ဗျာနားဆင်ပေးခဲ့သူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်